ကိုယ်နဲ့ကြောင့်သာဘဝနဲ့လုံးပေါင်းသင်းတွေနဲ့ခွေနေသေးရမိသားကမလေးပါလဲဆိုတော့ယူစီသူပေးတယ်လေးပဲချွတ်ချွတ်နဲ့ခလန့်ခလန့်ပြက်စရာမိဘခေါ်လို့ရှက်စရာပါမိသားကဆောင်ဝဲတွေကြမိစိတ်ထဲမှာတက်တာမလားဟောမေခဲနဲ့ပေးတဲ့လို့လို့ဝဲပေးမေးဖို့ဖန်ညာပါကျွန်တော်ကြောင့်မျက်ရည်ကြတာဟုတ်တယ်ကျွန်တော်လည်းမေးကိုရက်စက်တာပါအိမ်မှာဆိုကြည့်ဆုံးတာဘာမှကိုတော့မရငယ်တွေလည်း